ဒီတခါကျွန်တော်တို့လေ့လာမယ့်သင်ခန်းစာက black king လေးတွေနဲ့ချိန်ဆနေတယ်ပေါ့နော်ဒီ black king တိုင်းက black ဒီ software တိုင်း software တိုင်းက black king ကြိုးရတယ်เนาะ ntpc project ထဲမှာနမူနာလေးကြည့်လိုက်နမူနာလေးကြည့်လိုက်မယ် ntpc ဒါ black king လုံးထားတဲ့ project ဖြစ်တယ်ဟုတ်လားမဟုတ်လားကြည့်အောင်เนาะဒီ project လေးကိုဖွင့်ကြည့်မယ်အရင်ဆုံး control c ယူပြီးတော့ဒီမှာလာကြည့်မယ်เนาะproject ကအရင်ကခြေပြင်းဒါမဲ့အစားထိုးတာကတော့ဒီတိုင်းပေါ့နော်ဒါမဲ့ black king တွေစုံဖို့ဆိုတာမလိုဘူးမနာ001တက်လာအဲ့ဒီမှာ project ပါတယ်မလား logo aeb ဆိုပြီးတော့ aeb project ပေါ့နော်အဲ့ကောင်လေးကိုစစ်စစ်ထင်းပါဆွဲထည့်လိုက်ပါဦးမန်လောက်စက္ကန့်ဒါကတော့6000နော်This project must be converted from version 11 Windows to the original file we've been using. ဒီကောင်ကကြည့်လိုက်အောင်။ဒါဒီမှာပြလား။ After that, after first when you paid it. After first when you, this project contain reference to missing a file. Reference ကသူတခုခုပေါ့နော်။ Contain reference ဒီ a file blacking ပါတယ်ဆိုတဲ့အသေးပေကိုပြောတာပါ။ This project contain ဆိုတာပါရဲ့ reference ကကိုကပါနော်ဒူမစ်စင်အဖက်ဒီ plugin လွှဲနေနေဆိုတော့အကြောင်းပြောတယ် please install လုပ်ပါ the following effect အောက်ပါ following effect နှစ်ခုကို install လုပ်ပါဒူမစ်စင်အဖက်ပါ plugin လဲ live factory particular ဆိုတဲ့ plugin တစ်ခုကိုမောင်းပေးပါဒီပြောတယ်အဲ့လိုဆိုရင်ဒီ project ဟာအခု setting မှာတုံးလို့မရအောင်နော်ဒီကောင်လေးကို plugin file လေးလုံးပါကိုထွန်းအောင်ဒီကွန်ပျူတာထဲမှာဒီ project ကိုသုံးလို့မရဘူးကျွန်တော်ဆက်ထဲမှာလည်းသုံးလို့မရဘူးအကြောင်းရင်းကဘာလို့လဲ particular blacking လို့ရဲ live factory blacking လို့ရဲဒါဆိုရင်ကျွန်တော်တို့မှာရှင်းထားပြီးသားနော်ဒါဆိုရင်ဒီတိုင်းပေါ့ဥပမာကျွန်တော်ဒီတိုင်းပဲအဖြူဘက်ပေါ်နေလင်းမှာသူဘာမှပေါ်မှာမဟုတ်ဘူးဒီ project ကဘာကြောင့်လဲ blacking နဲ့လုံထားတာကိုဒီတိုင်းပဲအဖြူဘက်ပေါ်ဒါကအရေးကြီးတယ်တချို့လူတွေက project ဝင်သွားတယ်သူဆက်ထဲမှာကျွန်တော်ကတော့ဒီမှာပြားပေးလိုက်တယ်ဒီကောင်ဖိုင်းမှုတော့ပြားပေးလိုက်တယ်အဲ့ plugin မရှိဘူးသူစီမှာဟောအဲ့လိုမျိုးဆိုရင်လည်းမရဘူး plugin ရှိပြီပဲထောင်း plugin ကိုမှရှိနေပြီပဲထောင်းမမောင်းတဲ့ရင်လည်းမရဘူးဒီကောင်လေးအဲ့လိုမျိုးရှိတချို့ plugin ဆိုတာအရင်ခက်ခဲတယ်နော် data activity လို့ဟောတာထုံးအောင်လို့ပဲနာမည်ပေးထားမှာနော်လုံးလိုက်ဒီကောင်ဝင်ဒီလိုဟင်းပါ save လုပ်မယ်နော် data ဆိုရင်အဖြူဖက်ပေါ်နော်သုံးလို့မရဘူးနော်ပုံမှန်အပြင်းဆိုရင်ဘယ်လိုမျိုးဖြစ်အောင်လဲကျွန်တော်နမူနာလုပ်ထားတဲ့အတိုင်းဖြစ်ရမှာလေဒီတိုင်းဖြစ်နေရမှာလေကြည့်အောင်ဒီမှာသူ original blacking နဲ့ကြည့်အောင်အဲအဲ့ဒီလိုမျိုးလေဒီလိုမျိုးလေဒီလိုမျိုးလေအဲအဲဒီလိုမျိုးလေအခုကစာလေးရှိနေတယ် project ကအဲ့ကောင်ကသုံးလို့မရဘူးဘာကြောင့်လဲဆိုတော့ blacking နဲ့လုပ်ထားတဲ့ project ကို blacking မရှိတဲ့ဆက်မှာတော့သုံးလို့ရှိရင်ဒီလိုမျိုးပေါ်မယ်နောက်ပြီးတော့သုံးလို့မရအောင် excellence ဆိုင် excellence ဒီမှာမျိုးထင်းမှာ excellence ဆိုင်ရှိတယ် excellence ထဲက project ဝင်တယ် blacking မပါဘူးအဲ့လိုမျိုးဆိုရင်လည်းအဲ့ဒီ project ကသုံးလို့မရအောင်ကျွန်တော်စီမှာ blacking ကတော်တော်စုံတယ်ပေါ့နော် blacking ကြက်တာဆိုင်အခုဒီကောင်လေးကိုလောဆယ်ပိတ်လိုက်မယ်နော်ဒါတိတော့ရင်နော် blacking လိုတယ်ဆိုတော့အကြောင်းအဲ့ခါမှာ blacking ရှာပြီးတော့ဒီလိုမျိုးနော်ဒီကောင်လေးလောဆယ်ပိတ်ထားတော့ blacking ကဒီလုံးမှာရှိတာရှိတာblacking တလုံးကတော်တော်မောင်း project ကတော့ကျွန်တော်ဒီပြနေပြီ။ကျွန်တော်လည်း blacking ချင်တယ်။ဒါတည်းဆိုရင် A သုံးမယ်ဆိုရင် A blacking လိုတာပေါ့နော်။ A blacking ပေါ့။ A blacking မှာ company ပေါင်းကျွန်တော်20 down လာတယ်။အဲအဲ့ဒီမှာ company ဆိုရင်ဒါကတော့ after A company ။ဟော Adobe company ဒါကတော့ video compiler company ။အခုသူတောင်းတဲ့ project က Regiant company ကဒီထင်းမှာရှိနေတယ်။ကဲဒါဆိုရင်ဒါကသင်ခန်းစာတစ်စံတစ်ခုဖြစ်တော့နော် Regiant မောင်းလို့ဖြစ်တော့ဒါကတော့ share သွားနေမယ်နော်။သုံးနိုင်ချောင်းနော်။ဟုတ်လား။ဒီအခုဒီကောင်လေးကိုလောဆယ်ပြေးထားလိုက်ဒီ